မလာမထပို့တော့မှမင်း တက်လက်မောင်းလေးလားငင်ငောင်းမောင်းလေးတော့ငါနဲ့ ပရိသတ်တည်းရှိတယ်နော် သမီးလဲဒါက ဘာကိုထိုင်ကိုဘာတော့ကြည့်မှပလီပလာနဲ့ ဟာသမီးကတော့တာပါရှင်ဒါကမောင်းလို့နှမလို့ဆိုအစကတော့သူသမီးကိုပြောလိုက်တာဒေါသထွက်ပြီးရန်စားလိုက်တာလည်းမှန်ပါတယ်နောက်ကပြောနေတာကိုတက်တက်တာတာလုံးမှန်မှန်တာဒီချိန်ပွဲတွေပင်မနေရဆိုတာသိရကျမလက်တစ်ဖက်နာနေမှန်းလည်းသိတယ် တို့ဘယ်ပင်မလေးလုံးနေလဲ ဖုံးမေထဲခိုင်းကြည့်ညီမလေးဖုံးမေဆိုတွေ့မှာအဲ့ဒါကိုနောက်ကသူတို့တီးတဲ့တီလုံးကြီးကဘာတီလုံးကြီးကျမလည်းမသိဘူးကျမမကြားဘူးတကယ်ပါ အမဓာကြီးပြော တကယ်မကြားဘူးတော့ကိုစောမင်းကငင်းညမ်းခိုင်ကိုမန္တနေနေလဲရိုက်နေတယ်ဘေးဧည့်သည်တွေလည်းပါတယ်ငင်းညမ်းခိုင်စောမင်းဖိထက်လိုက်တာလောက်ကိုမလုံနိုင်ဘူးဆိုတော့ဖြစ်အောင်နဲတာမှအရှိကြီးမဟုတ်ဘူးနော်တီးတာကိုနိုင်ဝက်လောင်များရှိမလားမသိဘူးအဲ့တော့ကျမကကိုစောမင်းကိုကြောက်ပါတယ်ကိုစောမင်းကနာမည်ကြီးပါတယ်ရှင်နာမည်ကြီးဆိုင်ဆရာဆိုတော့ကျမလိုနှုံနှုံဆုပ်ဆုပ်မင်းသမီးလေးဟာသူနဲ့မကရဲပါဘူးရှင်ငင်းညမ်းခိုင်ကတာကိုကြည့်တယ်ဟိုကိုကျော်တက်တို့ကိုမျိုးသူရှိန်တို့ကျမနဲ့တန်းတူတဲ့ကလေးတွေကိုဝိုင်းနဲ့သွင်းပေးပါအဲ့လိုမဟုတ်ဘူးတို့ကဇော်မင်းတီးတာပဲနားထောင်ပါဆိုရင်ရတယ်အဲ့လိုတကကျန်တဲ့ပတ်ဆက်တစ်ချက်မှမချေနဲ့ကျမစောစောကပေးထားတဲ့ဆင်ရံကိုအလူကူပြီးပြန်မမယ်ရှင်ဇော်မင်းနဲ့နိုးပါမကနိုင်ဟဲ့မချစ် ဟမ် ဟောမလေးပြောနေတာငါကြားနေတယ်ကွာ ကြားမှာပေါ့အကုန်ကြားပဲ ငါတီးရင်မကောက်ဘူးလို့စောစောကသူပဲစပြောတယ်ခုကျဘာဖြစ်သွားလဲ မင်းကလည်းဟုတ် အေးကွာငါလည်းတီးကောင်ကောင်နဲ့ခွာတီးပြတာကွာ ခိုင်းဆိုသူတောင်းကြမလို့အာရမလို့သူကွက်ပြောက်ကလေးလုပ်ပြီးတီးတာပုံမှန်တီးလေဘယ်နဲ့မှတ်တမ်းတင်တနိုင်ငံလုံးသိမဲ့အနေထားဘေးရွာတွေလာကြည့်တဲ့ချိန်ကြမှာတခါမှမကြောက်ဘူးလေတီးလို့ရှိအကိုကြီးတီးစရာအကြောင်းကိုမရှိဘူးလေဟုတ်တယ်မဟုတ်လား မင်းလူလုံးမမတီးရ မှန်ကျမကတော့မှန်လိုက် ရုံ ပါ းကွာစိတ်ဆိုးသွား ဘယ်တော့တော့နာကြတဲ့သားနေပြီးနေကြာကြီးတော့က ငါရီးစရာတကယ်စိတ်ဆိုးသွားတာတင်နေရ စိတ်ဆိုးတာပေါ့ဟာအဲ မဟုတ်ဘူးကွာလက်ထောက်ကလေးလည်းဟိုမှာကလေးလည်းတိတ်နေမကောင်းလို့ငါကိုယ်တိုင်ဝင်တီးနေရငါမတီးရင်ပရိသတ်အာနာပြတ်သွားမှာပေါ့ ငါ့ကိုဆက်ကြရတယ်ဒီနေရာမှာတွေပါသူ အဲ့ ပြော တော့ တာ ဒီကလေးကနေမကောင်းဖြစ်နေတာခွာနာဆန္ဒကိုင်းနေတာကလေးက တကယ်စိတ်ဆိုးသွားတာလားမသိဘူး ညာလေတို့လက်ဖက်တော့တောက်ပြီ တက်လက်နင်းကတကယ်စားနေတာပါတကြုံလုံးကိုအကုန်ပဲနင်းတယောက်လည်းစားဖို့မဟုတ်ဘူးလေအကုန်လုံးစားဖို့လေ အေးရောက်တော့မတန်းမြန်ကျွေးဘူးဟာလူတွေရောက်တော့နေကန်တုတ်ထားတာတခါတလေပြန်လာရင်လက်ဖက်ကလေးကောင်းရင်တောင်းခဲ့ဦးနဲ့လုံးသေးရဂျိုင်းကြီးကငါးကင်ကြအကြီးမြင်ကိုမြင်ဘူးအဲ့လိုဂျိုင်းကြီးကရှေ့တော့ဖုန်းကြောတွေသွားရှာကိုမတွေ့ဘူးလေအော်ရာမြမာပြီးလုံခိုက်ထားလားမသိပါဘူးတော်တန်း နေနေရနောက်မှပြောဒီမှာငါစိတ်ဆိုးသွားပြီဘယ်လိုလုပ်မှန်းသိတော့ငါအဲ့ဒါ အိုးဘယ်လိုလုပ်နေလဲဂျီလုံးမှုနေတာပဲချလိုက်သွား ချော့လိုက်လေ ချော့ရမှာ ချော့လိုက်လေ အဲ့ချော့တယ်ဆိုတာဘာလဲ ဟာချော့တာလဲလွယ်လွယ်လေးကွာသားကြီးကမက မဟုတ်ဘူးကွာမင်းမသိဘူးအဲ့ဒါကြောင့်မင်းမသိဘူးငါကြားဘူးလေမကြီးဘယ်လိုတော့ ငါချော့ပြီမယ်ငါချော့ပြီမယ်ကိုင်းမင်းတို့ကလည်းမင်္ဂလာဆောင်တော့ငါကြဟွာဖြစ်ရမှာမဟုတ်ဘူး ဘာဖြစ်ရမှာတော့ ဟုတ်ဘူးလေဖိတ်မှာမဟုတ်ဘူးပြော ဟောဖိတ်မှာပေါ့မင်းလေ ပြီးတာပဲ မင်းနှခါကိုဖိတ်မှာ ဟောနှစ်ခါကြီးကို နှခါကိုဖိတ်ပြီ အေးနှစ်ခါလာမယ်မစိတ်မဆိုးပါနဲ့ဒီမလေးရဲ့ ကိုညီမစိတ်ဆိုးတာ ပရိသတ်အာနာလို့ပါ ဒါပြောင်းလာလည်းမဟုတ်နောက်တာလည်းမဟုတ်ဘူးသမီးမလို့တင်အောင်မလို့အောင်ဘူးလေဟုတ်တယ်မဟုတ်လားနေစိမ့်ဖေးဖေးမမလို့ ဒီကဘာလို့သွားပြီးအစီရှည်တုံးဆိုတာ သူကျမအောင်နောက်ကနေပြောနေတာလေနောက်ကဥကျော်နိုင်တို့နဲ့လက်ပြောနေတာညီမကြားတယ် မဟုတ်ဘူး ဟော သူ ပြီးတဲ့ကကြာထင်းထင်းမတော်ဘူးလားဆိုင်ကဘောစီဘောစီပြော သူ နေ ဟောင်းလာစမ်းတာ တော့မဆန်းနဲ့ဒီချိန်ဆိုင်တော့ဗာဒီမနက်ဆိုတော့နေနှစ်ဖူးခောက်ပြီမယ်နော် ဒါနဲ့ခေါက် ရောင်းနေအဲ့ကောင်ဟိုင်းငါအဝေးကနေဒုံးနဲ့ထိုးလို့ရတာရောင်းတတ်တယ်ကောင် အဲ့တော့မဟုတ်ဘူးတကယ်ညီမကမောလို့စကားမပြောနိုင် မစိဆိုးမျက်လုံးတော့မကွာအာနာလို့ပါ အေးအဲ့ကလီမလေးဝါပြအောင်ချော့လိုက်ပါအေးဝါပြဟိုအပြောမယ်ဟိုနွားနို့ပြောလိုက် အဲ့လိုပြောရမှာလားပေးတဲ့အားနာလို့နော်ပေးတဲ့မြန်ဆိုနွားနို့ သွားစု အေးဘေးသားရင်ကောင်းမလို့ ဟိုဘက်ကပဲကုန်းတော်တဲ့သွား အဲ့ အဲ့ ဘယ် ဘယ် လို လိုထုတ်ပြီးသွားရင်တော့ငုတ်တိမ်ပဲထိုင်ကြည့်ထိုင်ကြဘယ်ကုန်းပင်နဲ့လည်းရပါကျုံးတိုင်းမင်း ဆိုကောမလေးပြုံးလာပြီဟာ အေးကျုံးတိုင်း နွားနို့ သွားစု သွားစို့ ဟုတ်တယ်ပြီးတော့ဘာတို့စိတ်တို့ စိတ်နို့ အိတ်စု အေးဆို ဘယ်လိုတန်ကြီးတော့ရင်ကောင်းတန်ကြီးနဲ့ ဖန်းခံမဲ့တန်အိုက်တာစိတ်တို့ စိတ်နို့ အိတ်စု အေးဆို ဒိုးတို့ ဟာတိုးနို့ အေးဆို ဟာ မင်းမဟုတ်မင်းရတယ် တိုးနို့နဲ့အိတ်ဆိုနဲ့ကတော့ကြိုက်ပါဘူး ဒိုးတို့
ပိုးစု အဲ့လေသူ့လူကငါမင်းပြောမှာပေါ့ ခွေးနု ခွေးနို့ ပြောလိုက် ဘယ်လိုလုပ် တစ်ဖက်ရှစ်လုံး ဟာဘာသက်ရှင်လို့မင်းတရားလိုက်ကြည့်တယ် မကြီးအဲ့ဒါနဲ့ဝါပင်နု ဝါပင် တားခင် တားခင် ဝါရွက် ဝါရွက် တားဖက် တားဖက် အဲ ဘာတအားဖက်ဘယ်လိုပါလဲတဲ့နဲ့ကောင် အင်္ဂလိပ်တန်နေပါလဲတားဖက်တားဖက်ဝါပင် အဲ့တအားဖက်တော့ သဘောကြလိုက်သဘောကြလိုက်ရင်မလို့ တားဖက်ဝါပင် ဝါပင် တားခင် တားခင် ဝါရွက် ဝါရွက် တားဖက် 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 သဘောကြလိုက် ကလေးကငယ်သေးတော့စကားမပြီးရှားထုတ်သင်းနေဖြန့်ပြရမှာ မကြီးဝါမြင့် ဝါမြင့် တားချစ် တားချစ် အဲဝါယူ ဝါယို အိဆို ဟာအဲ့ ပြောတော့ကွာမိမမပြောတော့ဟုတ်တယ်ပြောတော့ကွာ တော်ပါပြီမင်းတို့ပြောနေစိတ်ဆိုးမပြေမှာမဟုတ်ဘူးကဲညဉ့်ညမ်းခိုင်းဘလောက်ပဲမာနာကြီးကြီးပါဘလောက်ပဲစိတ်ဆိုးပါဝမ်းချေရငါအတန်ကြားရင်မနေနိုင်ပါဘူး ဟုတ်တယ်မင်းတန်ကြရင်တတိပေါက်ချင်တာငါပဲ တလန်နားထောင်စရာဘာအကြောင်းမှမရှိသူ့အတန်ကြရင်မနေနိုင်ဘူးတော့ငါတို့ကဘာလို့မနေနိုင်မှာအိုးနင်ကငါဘက်ကနေလေဘာမသိဘူးတော့နင်လက်ဖက်ကြောက်ကြတော့တောင်းစားနေပြီ ငါအတန်ကြားရင်မနေနိုင်ဘူးဆိုတော့ငါတချင်းလေးနဲ့ချောပြတယ်ဝမ်းချေမကြည့်တာနော်သူမာနာကြီးတဲ့ကာလာမကာလာမကြည့်တာ အေးပါ ငါအတန်ကြားရင်မနေနိုင် နေနေမ ဘူးတချင်းလေးနဲ့ချောမယ်အဲ့တော့အကိုကြီးကချောမယ်ညီမလေးကကမယ် ကလည်းပါချင်းချင်းရေ ဟုတ်လား မကဘူးလုံးဝမကဘူးပေါ်နေတယ်လို့ကိုကချင်မှ အမေပြောသလိုပစ္စည်းပြရောက်နေပါဆိုမှပဲညီကြောင်ကိုမပြဘူးခါတယ်ဘယ်လိုထွက်မှာတော့ဘယ်သူပဲတော့မလုပ်ကြရင်နေအဲ့လိုနေမှာတော့ သူတယောက်တည်းပါတယ်များထင်းနေလားမသိကြွားချက်ကရဲဆက်တယ် ကိုကိုနဲ့ညီမလို့ချောပြမယ်နော်ကိုကိုနဲ့ညီမတွဲဆုံခဲ့တဲ့ဟောဒီညပါဗျာကိုကိုနဲ့ညီမတွဲဆုံခဲ့တဲ့ဟောဒီညဖေခါမမမေဘူးအလုံးတသက်တာမြင်တွေ့ဝိုင်းလို့ကိုကိုပြမမေးနိုင်ပါဘူးဒီကကိုကိုရင်ထဲမှာဝေဒနာလေးကိန်းအောင်လို့အသိကိုခံစားအချစ်ဆိုတာလားပြောတတ်ပါဘူးကွာကိုနဲ့ညီမတွေ့ဆုံခဲ့တဲ့ဟောဒီညဖေခါမမမေဘူးလောတသက်သာမြင်ရင်တွေ့ဝိုင်းလို့ကိုပြမမေးနိုင်ပါဘူးဒီကကိုရင်ထဲမှာဝေဒနာလေးကိန်းအောင်လို့သာအသိကိုခံစားအချစ်ဆိုတာလားပြောတတ်ပါဘူးကွာမင်းရဲ့လားကိုကတချင်းလေးဆိုလို့ညီမကကလို့ပေးတာပြောတော့အလုံးမပဲမရအလီပွဲချီရနေပါဒီလိုကောင်းလို့ဆိုလို့ကောင်းလို့ကိုကတချင်းလေးဆိုပေးမှာညီမကကလို့မဝပေးပါမင်းရဲ့လားကိုကတချင်းလေးဆိုလို့ညီမကလို့ပေးတာပြောတော့အလုံးမပဲမရအလေးပွဲချီရနေပါဒီလိုကောင်းလို့ဆိုလို့ကောင်းလို့ကိုကတချင်းလေးဆိုပေးမှာညီမကလို့မဝပေးပါ
ဆိုတဲ့ကိုကိုပါကိုကိုလည်းကြည်နူးမိတာညီမလည်းကြည်နူးမိပါမကြခင်မှာကိုကိုတို့ခွဲတော်သားများနှုတ်ဆက်ထွက်ခွာနွားစရာဆွေးစရာလူမသိအပူမိတယ်လို့ညီမရဲ့မြေစမ်းလေးပါ